အားလုံးပဲမင်္ဂလာပါကျွန်တော်တို့ Haruki Zcro ဖြစ်ပါတယ်ဒီနေ့ကျွန်တော်တို့မူပါနိုင်အနီးနားကချွန်းနဲ့မှာကြီးမှာရှိတယ်ပေါ့နော်ဒီရှေးဟောင်းကြားတဲ့ခါစာမိုတိဖျားကြောင်းကိုသွားလည်မှာဖြစ်ပါတယ်ဒီနေ့ဘတ်ကားစီးပြီးသွားမှာပါအဲ့တော့ကျွန်တော်နဲ့အတူတူ like ခဲ့ပါအောင်ဒါနဲ့ဒီဗီဒီယိုလေးကိုစာခင်ကျွန်တော်ရဲ့ Facebook နဲ့ YouTube Channel ကို like ဒါတော့ကျွန်တော်အခုသွားမယ်ခါစာမိုလီကြီးဘုရားကျောင်းဂူဂယ်မက်ကနေရှာတာဖြစ်ပါတယ်ဒါတော့ခါစာမိုလီဘုရားကျောင်းပေါ့နော်အဲ့တော့ကျွန်တော်သွားမှာဆိုတော့ကျွန်တော်ဒါတိုင်းရှင်ကိုနှိပ်လိုက်ပါမယ်ဒီဒါတိုင်းရှင်မှာတော့သွားမယ်အချိန်ကိုပြပေးထားပါတယ်ဒီနေရာပေါ့နော်တောင်တန်ရုံလူသွားနေတဲ့အတွက်ကြောင့်မို့လို့ဒီဘတ်ကားအချိန်ရှာပါတယ်အဲ့တော့ကျွန်တော်ဒီဘတ်ကားကိုနှိပ်လိုက်မယ် မိုဘာရာဘူတာနေပြီးတော့ဒီဥရှိခုဘူတာသွားတဲ့ဘတ်ကားကိုစီးရမှာပါ9နာရီခွဲမှာစီးရမှာဖြစ်ပါတယ်အာစီးတဲ့ချိန်ကတော့33မိနစ်လောက်ကြာမှာပါအဲကားကဘယ်လောက်ကြာမလဲဆိုတော့ကားကတော့အရန်9:30ပါအဲ့တော့ကျွန်တော်ဒီစီးရမဲ့ဥရှိခုအကယ်ယူခီဆိုတဲ့နေရာကိုကျွန်တော်ရှာလိုက်ပါအောင်မယ်အာအခုပြင်တွေ့နေရတော့ဒါဘတ်ကားရဲ့လမ်းညွှန်မြေပုံဖြစ်ပါတယ်ကျွန်တော်သွားမဲ့နေရာကိုပဲရှာလိုက်ပါတ
number 4 มา see ยามมาบ่ไอ้ตัวเฉิงใต้9นาทีกว่าจ่ายอีนัมเบอร์4ก็มาตางานนี้ see ยามมาဖြစ်ပါတယ် Kasamori Kannon Temple ပေါ့ နော်အဲ့တော့ bus pass ရနဲ့ပတ်သက်ပြီးတော့အများကြီးတွေ့ရမှာရှိပါဘူးကျွန်တော်အခု စီးတာတော့မှတ်တိုင်အစားဖြစ်တဲ့အတွက်ကြောင့်မလို့ဒီစိတ်လိခံမရှိဘူးပေါ့ နော်မှတ်တိုင်စားနေပြီးတော့ကားပေါ်တက်ရုံပဲပြီးရောက်တဲ့နေရာပတ်စံဘယ်လောက်ကြာလဲရှင်းလိုက်ရုံပဲပေါ့ နော်ကဲလို့ဂျားမှတ်တိုင်နေရာစီးမယ်ဆိုရင်တော့သူတို့စိတ်လိခံတော့တက်နေ3-4နံပါတ်တွေနဲ့ထွက်လာမှာဖြစ်ပြီးတော့အဲ့နံပါတ်တွေနဲ့ကိုရောက်တဲ့အခါဘယ်လောက်ကြာတက်လဲဆိုတာကိုသူကတွက်ချက်ပေးမှာဖြစ်ပါတယ် ကားမှာတော့ကန့်တဲ့ငွေချီတဲ့စနစ်မရှိဘူးပေါ့နော်ကန့်တဲ့ဆိုရင်တော့ပိုကောင်းပါတယ်အလိုလျောက်တွက်ချက်ပေးရဖြစ်တဲ့အတွက်ကြောင့်မလို့ဒီပတ်စံတွေပါကြိုတင်ပြင်ဆင်စရာမလိုဘူးပေါ့ဗျာအဲ့တော့ကန့်တဲ့ငွေပေးစီရတာပိုကောင်းပါတယ်ဒါပေမဲ့ခုနကားမှာတော့မပါပါဘူးအဲ့ဒီစနစ်က အခုကျွန်တော်ဒီဖျားเจ้าကိုလမ်းလျှောက်ပြီးသွားနေရပါ ชาติอุตราတော့တော်တော်လေးပူပါပဲဂျပန်မှာရှစ်လပိုင်းဆိုရင်တော့တော်တော်အပူဆုံးဖြစ်ပါတယ်ဒီကာဆာမိုဒီဖျားเจ้าကဒီ တောင်ကုန်းရဲ့ထိပ်မှာရှိတာပေါ့နော်အဲ့ဒါကျွန်တော်အခုလေကားကနေပြီးတော့တက်နေတာဖြစ်ပါတယ်ဒီဘုရားကျောင်းကဂျပန်ဆက်ရောက်ခြင်းတော့ဒီတစ်ခါရောက်ဘူးတယ်အခုကတော့ဒုတိယမြောက်ဒီဘတ်စ်ကားနဲ့လာတာဖြစ်ပါတယ်ပထမတော့ကတော့ရုံးကလိုက်ပို့တာပါကျွန်တော်ဆက်တက်လိုက်ပါအောင်မယ်
ကျွန်တော်အခုဖခင်ကျောင်းရဲ့အပေါ်တော့ရောက်နေပါပြီခဏနားလိုက်ပါဦးမယ်ဒါနဲ့ဒီဖခင်ကျောင်းဝင်ကြီးမပေးရပါဘူးအခမဲ့ပါကျွန်တော်ဒီနေ့ချီပါခန်ချောနန်းမချီမှာရှိတဲ့ခါဆာမိုလီဖခင်ကျောင်းကိုလာခဲ့တာဖြစ်ပါတယ်ကျွန်တော်အခုပြန်တော့မှာပါဒီနေ့ဗီဒီယိုလေးကလောက်ပါပဲအဆုံးထိကြည့်ရှုအားပေးခဲ့ကြတဲ့အတွက်အားလုံးကိုအကျေးဇူးအထူးတင်ရှိပါတယ်ဗျ Bye bye